ပြည်သူများအားလုံးမင်္ဂလာပါလေဝီလိုင်းအချိန်နဲ့ရန်ကုန်မြို့နယ်မြန်မာပြည်အနှံ့ပြားမှာမိုးစတိုက်ရွာသွန်းခဲ့တာမူရည်ကြီးရှယ်မှုတွေဖြစ်ပွားနေကြုံသိရပါတယ်အရှိလေဝီလိုင်းဟာမနက်အစောကြီး၂နာရီအချိန်မုံမီနယ်ကမ်းလွန်ပင်လယ်နယ်မော်ဒမပင်လယ်ကွေးဝင်ရောက်ဖြတ်ကျော်လာကြုံသိရပါတယ်အောက်ကလ၁၉ရက်နေ့နနက်၂နာရီအချိန်မုံမီနယ်ကမ်းလွန်ပင်လယ်နီဝင်ရောက်ဖြတ်ကျော်နေပြီးနောက
ဒီနေ့ကတော့ကျွန်တော်တို့ရဲ့ညမတောင်ပိုင်းဒေသများနှစ်ဆက်နှစ်နာရီအတွင်းဇက်တိုက်ရန်ကုန်တိုင်းအေးအဘရီတိုင်းမုံပြည်နယ်ကရင်ပြည်နယ်နေရာစစ်စိတ်မှနေရာကွက်ကြားမုဒိတန်သာရွာမီပင်လယ်နဲ့နီးလာ၍လေပြင်းထန်လာပြီဖြစ်သည်။ Two tribute ami data, Tangu, Pu, Chauji, Nebido, Pimana, Tauri, Lebadan, Takala, Mubin, Chile, Didier, Nyang Long, B, Paukam, Mumbine Chongzong, Ye, Chaikami, Molamai, Tato, Murama, Pong, Zinjai, Chaiko, Chayan Se, Baku Shijin, Nyangkashi, Tanapin, Wo, Nyang Living, Kayandongwa, Tanley, Chowden, Legu, Taujan, Pan, Gogre, Billin, Indigo, Taiji, Mobi, Limeway, Kamapong, Papon, Yangu Muri Muri, Mapidelu, Muli Wada Binashinga, Tupian Idagiware. Lashimale, Yangu Muri Yakomiatwin, Moti Tamuja, Lama Mabori, Yishanji, Name Yadu, Yuinimia, Chipuani B, Pidumia Kakejong Dunia Diavare.